Hi along my Minglabat the local culture ni Angela Chu so like par shin. The video ma raw original night stalker east area rapist, so cal rapist, Tomohawk the Golden Gate killer so we raw name ji khete California ga quin saluda tamaye ajaw go pyap pyat twar ma phit de. Era so lo shin Angela ro video sa lai ja so. Yes, 1995 ku ne September 27 ya ni ma cloud smelling so rae Holy Professor တို့ဦးကသူရဲ့နေအိမ်မှာသူကအိမ်နေတာအိမ်နေတဲ့ချိန်မှာမနက်2နာရီလဲကြတော့အတန်တွေကြားရတယ်တဲ့အဲနဲ့သူကနှိုးလာပြီးတော့အိမ်နောက်ဖေးတကားကိုဖြန့်လိုက်တာသူကဗာမြင်လဲဆိုတော့ညက်နှဖုံးစွတ်ထားတဲ့လူတယောက်ကသူ့ရဲ့၁၆ရက်တမိူကိုလေပြန်ပေးဆွဲမှုလှုပ်နေတာအဲတော့ clock ကသူ့တမိူကိုကဲဖို့သူဆန့်ထွက်လိုက်တဲ့ချိန်မှာညက်နှဖုံးနဲ့လူသားက clock ကို แปงๆสวยนะฉะตักแกพี่รอตัวฉะฉิ้นถั่วปีตัวราไอ้เนี่ยนี่สะเป้งโหไปโคพี่รอเออเยเรี่ยก็เลยยอกเลยยอกลาวอะคูก็ไอ้ต้วยผอกทมูกก็นี่พี่รอเปลี่ยนไปสวนหมู่ลูตักหมู่อธิบอ่ะหมู่อ่ะจีเนี่ยบ่โดยบินแม้ไอ้เนี่ยณพุงเนี่ยลูต้าโหลงหว่าชาไม่ตุยแกเยเรี่ยก็กาแนไลด์เตไอ้หลูว่าสะเป้งแนถั่วปีอ่ะเนาะ တယ်လဲတ <noise> ွေ <noise> ့လဲတွေ့ရောလေလမ်းစုံခွာကြมาစပိန်ကိုထาခဲ့ပြီးတော့လွားပြောက်ရဲရี่ยไอ้หมูลงวะမ lfloor နိုင်แค่อะหล่าเน่นอกตเน่เลยเนี่ย1986ခုနှစ်ကစားပြီးတော့မเด้งမှုเรရှန်းစိတ်လာစိတ်လာတဲ့ချိန်ကြတော့ရဲတွေကตาเตี่ยวแท่ะပဲမเด้งလိုက်จึ่นดาซวยเห่าติတယ်บาลูเลย说ไอ้ crime scene တွေมาปอเนาะ ထားခဲတဲ့တပ်တေခံပစ္စည်းတွေကအကုန်လုံးတုန်နေတယ်ပထမဦးဆုံးပြောရမယ်ဆိုလို့ရှင်ရဘိုးဖနက်အရာဖနက်အရာပေါ့နော်ဖနက်အရာဘယ်လောက်ထိ size ရှိလဲဆိုရဲဟာရဲတွေကပေလနဲ့တိုင်းတယ် victim တွေကိုအဲ့ဒီမြက်နှဖုံးွှတ်ထားတဲ့သူကဘလို့လှုပ်လဲဆိုတော့ဖနက်ဂျိုးနဲ့ခြေောက်ကိုလိကျက်နေအောင်ခြေဘယ်လောက်ထိတင်းလဲဆိုတော့လေရဲတွေလာပြီးဖြီးပြီးရနောက်ပိုင်းတော့มาလိသွေးမစီးတဲ့အဲ့အတွက်ကြောင့်မလို့လိထုံနေတာအဲ့အသားတွေอ่ะ အဲ့တော့ထီတော်မှာကြက်အောင်လုပ်တယ်ပြီးလို့ရှိရင်သူကအဲ့ဒီသူ့ရဲ့ victim တွေကိုတဲ့ဘုံမှာလှဲခိုင်းတယ်ခြေထောက်ကိုကျိုးနေတော့တုတ်နေအောင်တုတ်ထားတယ်ပြီးလို့ရှိရင်သူ့ရဲ့အနေတော့ bại ပါလိပကံတွေထားထားတာပကံတွေထားထားဗလာထားထားလေဆိုတော့မှုေ့ရမှာကွာအဲ့ဒီ victim တွေကထွက်ပြေးဖို့စ조사ဆွရင်လှုပ်ရဲမလားအဲ့လိုလှုပ်ပြီးဆိုလို့ရှိရင်ပကံတွေကထက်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  တတတတတအဲ့ဆိုအတန်မြည်လေအတန်မြည်ပြီဆိုတော့ပြန်ဝင်လာပြီပြန်ဝင်လာပြီးတော့ရိုက်တာထိုးတာအဲ့လိုမျိုးနှိုက်ဆက်တာတွေလုပ်တယ်ပြီးလို့ရှိရင်ပြန်မတိမ့်ကျတယ်အဲ့လိုမျိုးပေါ့ထုထုဆန်းဆန်းတွေပြီးလို့ရှိရင်အဲ့ဒီသူကမတိမ့်ကျဘူးသွားပြီလို့ရှိရင်ချက်ချင်းထွက်မပြေဘူးအိမ်မလေးရေခဲတတလေးဖွင့်ရှိတာထိုင်စားတီဗီကြည့်တကယ်ကိုစိတ်ပြေနေပြနေလား ခိုးရိတ냐တို့ရကြတယ်သူတို့လိုချင်တာရပြီဆိုရင်ထွက်ပြေးရလေမတိန်ကောင်းတွေရလဲလို့ပဲလေဒါပေမဲ့တူအရလို့မဟုတ်အယံကွန်ဖ िड န့်ဆီဆီနဲ့ပစ္စည်းတွေခိုးရယ်ဟိုကြည်ဒီကြည်သက်ပုံတွေယူရယ်အဲ့လိုမျိုးတွေလုပ်တာ great fit တွေအပျောဆိုချက်အများအဲ့ဒီညနေခုံနဲ့လူသားရဲ့ယောက်ျားငယ်ပါတော်တော်တေးတယ်တဲ့အကုန်လုံးကအဲ့လိုပြောကြတယ်အန်ဂျလာပြောပြမယ်เนาะအဲ့လိုလူမျိုးလေး is area rapist story golden gate killer or nice stalker or name repay money ne kwe chi tete le ne lu twat ta eh alo kwe chi tete le ne ma thing kaw alo myo name repay ma ba lo le so le tu a cha ye tu le lai ma lou taw pii lo shin tu alo myo name lou tha ye pay tha ye so lo shin le <inaudible> twan sat ma lou taw le <inaudible> sat sia ye hout de ma la a kong long a tu nge ba te ni a a kong long a ti ni a alu phit twa ra paw anyway ထလိုက်ပါတော့အဲ့ဒါနဲတယ်ဗာဖြစ်လဲဆိုတော့1986ခုနှစ်ကလည်း1986ခုနှစ်တိမဒိမှုပေါင် Sacramental Area မှာเนาะ90ခုရှိခဲ့တယ်90ခုဆိုတော့နဲလားအများများတာပြီလို့ရှင်အဲ့ဒီနေရာလေးပဲအဲ့ဒီနေရာလေးမှာသူတွေစိုက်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 ဖြစ်နေဘူးမှကွာလုံချုံနေလို့မကန့်စားရတော့သူမြရှိတဲ့သူတွေဆိုလို့ရှင်ပို့စိုးတယ် ตาเปิ่ม1988ခုနှစ်ကဆွာပြီတော့မဒိန်းတွေကျူးလွန်ရာကနဲအဲ့ဒီညတ်နှဖုံးနဲ့လူသားကအရန်ဆိုးယွန်းလာတဲ့ဒီနှိတ်ဆက်မှုတွေလူသားမှုတွေပါလောက်လာတယ်သူကအရန်ကွန်ဖ िड န့်ရှိလာလေးပိုစကီးလ်ဖူးဖြစ်လာတာပေါ့เนาะအင်္ဂလိပ်လိုပြောရမှာဆိုလို့ရှင်ပိုကျွမ်းလာတာပေါ့1988ခုနှစ်ဖေဖော်ဝါရီလ2ရက်နေ့မှာ Brianet KD ရဲ့ throughput ရဲ့ခွေးတွေကိုညဘက်လမ်းလျှောက်ထွက်တာပေါ့เนาะအဲ့ဒါနဲ့တဲ့ညနေခုံဆွတ်ထားရဲ့လူကြီးတယောက်ကနေပြီးတော့ Brianet KD လေးတန်းတိုးတာတန်းတိုးတော့အကုန်လုံးကလဲဒီအမှုတွေဖြစ်နေတဲ့ဟာကညနေခုံဆွတ်ထားရဲ့သူကြီးဆိုတော့အကုန်လုံးတိပိတာအဲ့တော့ Brian ကဆက်သက်ထဲဝင်ဖို့ရဲ့ဆိုတော့သူကတိတယ်လေတိလို့ဆိုတော့သူတော့ချမလို့ ဒါပေမဲ့ဘာဖြစ်လဲဆိုတော့ဖိန့်ဖိန့်ဆိုပြီးတော့အဲ့ဒီညနေဖုံးလူသားကဘရိုင်ယန်ကိုအဲ့ဒီပုံမှာပဲတတ်ခဲ့တယ်အဲ့တော့သူမိမခေတ္တကထွက်ပြေးတာထွက်ပြေးရဲ့နဲ့လေအဲ့ဒီညနေဖုံးလူသားအနောက်ကနေမလိုက်အောင်သူတခြားနေရာနေလိုက်ပြီးဒန်ဆိုပြီးတော့ဒီမှာတိုးတာတိုးတဲ့အချိန်မှာခေတ္တလည်းတဝက်တစ်နဲ့ပြစ်တတ်ခဲ့တယ်အဲ့ကဆက်ပြီးတော့လေအမှုတူကျွလုံနဲ့အမှုရဲ့ပူပူဆိုးလာတာပေါ့ အခုနဲ့1982ခုနှစ်အဲ့နဲ့အတွင်းမှာတော့မဒိန်းလက်ကျင့်တယ်ပစ်စီလက်ခိုးတဲ့လူပါရရဆက်ဆက်တက်ပြတ်တာမိန်ကလေးယောက်ျားလေးရောမထူတော့ဘူးအရင်စိတ်လာတဲ့အချိန်ကျတော့ရဲတွေကတ chainId ပြည့်အိမ်ဟာ우ပဲအယုံဆူးဆိုင်နေတော့1982ခုနှစ်ကစပြီးတော့မဒိန်းကျင့်တဲ့အတန်လဲမကြားရတော့ဘူးတခုခိုးတဲ့အတန်လဲမကြားရတော့ဘူးဒီလူတက်တဲ့ဟာတွေကလည်း ညနေဖုံးလူသားနဲ့မဆိတ်ဆက်တော့ဘူးပေါ့နော်အဲ့တော့လုံဝအပြောက်ချင်းမလားပြောက်သွားတယ်ပြောက်သွားပြီးတော့ပြည်သူတွေကစိတ်အေးလက်အေးလေးလေးနေတော့1986ခုနှစ်မှာဆယ့်ရှစ်နှစ်အရွယ်ကောင်မလေးတူဦးကရရဆတ်ဆတ်သူ့ရဲ့အနေအိမ်မှာတတ်ခံခခဲ့ရတယ်သူမိဘတွေကမက္ကဆီကိုကိုအပန်းဖြေခရီးထွက်သွားတဲ့အချိန်မှာအိမ်မှာသူတယောက်ပဲကျန်ခဲ့တာအဲ့ဒီအချိန်မှာရရဆတ်ဆတ်ကိုလုချန်ခဲ့ရတာ အဲ့ဒီကဆာပြီးတော့အဲ့ဒီ east area rapeist တို့ the golden gate killer တို့မြန်မာရည်နာမေးပေးကြတယ်ညနှဖုံနဲ့လူတကာပျောက်ချင်းမလားလုံးဝပျောက်သွားတယ်ဒါပေမဲ့ရဲတွေက crime syndicate ကြောင့်ခဲတက်တွေအကောင်လုံးသူရဲ့တုပ်ပိုး rape kit တို့ပြီးလို့ရှိရင်သူရဲ့ဒီဖဏတ် site ဆိုအကောင်လုံးတက်တွေဒီနေ့ဒီချိန်ထိတင်ထားတယ် ထာဆာရှကုနေဧပြီလ27ရက်နေ့မှာအရန်ကိုကယ်လီဖိုးနီးယားပြတူရယ်အရန်ကိုအံ့ဩစေတဲ့ statement တစ်ခုကိုရဲတဖက်ကနေပြီးတော့ထုတ်ပြန်ခဲ့တယ်။အဲ့ဒါကဘာလဲဆိုတော့နှစ်ပေါင်း60ကြာမဖန်းစီးနိုင်ခဲ့တဲ့ The Golden Gate Killer ဆိုတဲ့သူကို Panlai B ဆိုတဲ့တင်းလူတွေကအကုန်လုံးအံ့ဩကြဟဲ့သူစိမ်းအတိုင်းပါတော့ဒီအမူးက လုံးခဲနှစ်ပေါင်း၄0ကြော်မှာလုံးဝခိုးလုံးဝအေးဆက်သွားတဲ့အမှုကွာအဲ့တော့လူရဲ့ဘလိုဖမ်းဆီးတာလဲဘလိုဖြစ်သွားလဲဆိုတဲ့ဟာကိုစိတ်ဝင်စားကြဓာတ်ပုံလည်းပြလဲပြကောအသက်၈0ကြော်တတော်လေးဦးဦးနေတဲ့အမျိုးသားတူအဲ့ဒီလူရဲ့နာမည်က Joseph James DeAngelo Locore အခုကအသက်82နှစ်လောက်ရှိပြီ the golden gig killer blue pancake လဲဆိုတဲ့အကြောင်းကိ uh ုပြ there gene ောပြမယ်။အရင်စိတ်ဝင်စားစရာကောင်းတယ်။သူရဲ့လွန်ခဲ့တဲ့60ရုံးက crime scene တွေမှာသူရဲ့တက်တဲ့တွေလက်ပွေရာရောဒီတုတ်ပိုးတို့อ่ะကြံခဲ့တယ်လी။အဲ့ဒါကိုရဲတွေက genetic genealogy technology နဲ့ဘဲအမျိုးနွယ်တွေနဲ့ဆက်နေလဲဆိုရဲစစ်စစ်မှုအသုံးပြုတာ။ DNA ကိုတွားပြီးတော့အဲ့ဒီ technology မှာ upload လုပ်လိုက်တဲ့ပြီးလို့ရှိရင် အေးเทคโนโลยี analytic burly share ပါเนาะ family tree ရှာတူရှာလိုက်တာရှာတဲ့အချိန်ကျတော့ diangelo ရဲ့ဒီအမျိုးတော်တဲ့သူတယောက်ကိုတွဲပြီးတော့တွဲ confirm တွဲဖြစ်တယ် confirm တွဲဖြစ်တော့ရဲရနေပြီးတော့အဲ့လူက Oregon มาနေတယ်အဲ့လူရဲ့အမျိုးတွေအကုန်လုံးအမျိုးပေါင်း90ကျော်အကုန်လုံးကို DNA စစ်တာ diangelo ရဲ့ သူ့ྱི་နဲ့နီးလာလေလေ percentage ကမြင့်လေလေနောက်ဆုံး90%လုံးအကုန်ဆစ်ပြီးတော့တယောက်ပဲမစရသေးဘူးအဲဒီလိုအပ်ဒီယန်ဂျလိုပဲဒီယန်ဂျလိုဆစ်လိုက်တဲ့အချိန်ကျတော့သူ့နဲ့ confirm လုံးဝသွားဖြစ်နေအဲဒီကဆာပြီးတော့ရဲရခါးရေဖမ်းလိုက်တာဖမ်းတဲ့အချိန်မှာသူ့လဲတကယ်ဝန်ခံတယ်သူတတ်ခဲတယ်သူလှုပ်ခဲတာဆိုပြီးတော့သူ့ရဲ့တာသမီတွေမျိုးတွေအကုန်လုံးကအံ့ဩဟဲ तू အဲ့လိုလုံမယ်လုံးဝ तू အဲ့လိုဖြစ်နေတဲ့တူဆိုရဲဟာလုံဝမတိခဲ ऊ तू ਨੇ အလုပ်လုတ်ခဲ့တဲ့တူတွေကဗာပြောလဲဆိုတော့တီအန်ဂျလိုကပုံမှန်မဲပေါ့နော်ဒါပေမဲ့ तू ဘယ်တော့မှမအေးအပြုံးမရှိဘူးတဲ့ तू ရီတာပြုံးတာ तू တခါမှမမြင်ဘူးတဲ့ तू ਨੇ ညစ်ပအောင်အတော်ကြာလုတ်လာခဲ့တာပေါ့နော်ပြီးတော့ဆူရီရာလည်းပြောတယ် तू ਆ နည်းနည်းဒေါသထွက်လွယ်တယ်အရင်လဲစိတ်ဆိုးတတ်တယ်ဆိုပြီးတော့ပြောကြတယ်အခုကတော့ तू က လူတမှုပေါင်း100မှုနဲ့ပြီးလို့ရှိရင်မတိမ့်မှုပေါင်း90ခုပြီးလို့ရှိရင်ဒီတကူသမြအဲ့လိုမျိုးသူခိုးခဲတဲ့ဖောက်ထွင်းမှုတွေရကြတော့သူရဲ့တပ်တည်မရှိတဲ့အတွက်ကြောင့်မလို့သူ့ကိုရအဲ့ဟားနဲ့ဖမ်းလို့မရဘူးဒါပေမဲ့ရဲတွေရဲ့ထင်မြင်ချက်အရာအနေဆုံးလူတက်မှုပေါင်း73မှုကိုအနေဆုံးတော့သူကျွလွန်ခဲ့တယ်လို့ပြောရရတယ် បាយបែបៗអခုခិ Technology នេះហ่ะអីលូតែកែខំញុំមីឡាដែរស្រ뢰ហ่าក៏អាយសៀរទៅគូដែរតាកែគូវាន់តាសៀនេះស្និភွင့်ភួងមួយដែរអតិអពွင့်លូပြောយ៉ាងមកប៉ុនណូអីរော်អာឡងជេស៊ូតេមកដែរទីវីដេអូណោះថំបែរឲ្យត្រកចំមុលឥឡូវស្រលុရှင်ណៅវីដេអូមកប្កាន់ទៅចសុបាយបាយ